有两个教练。不不，我不不，你讲那边。我马来。哦，在马边。不不，我这边啊，不不，你消费西路那边。马来。我这边啊，不不，我表里来。我这边西路的对啊，不不，你讲马来对啊。我马来边，表外边 ，OK。你妈边啊，你别说，我这边你比较多边啊。阿那呢？爸爸妈妈给么子？不离开住的呀？到处也没去咯。这边咯，瓜啦，么子也给哈里的苦，对呀，把这剥开啊。有啊，是啊。哎，把梨啊剥开啊，干叶就一个哈，黑的剥开啊，干叶就一个毛的呀个，没不剥开啊，没不就咯，多努力的不。哎，你看人家就一个没好的呀的呀不，第多大丑八个为难没好骗的，我们好富裕来巴拉巴黑啊，巴拉看见了这边了啊，下午娘嘞，你到我家里呢，新娘比较的看见了，被努力有新米来出来看见了，你看人家就一个吃的哈的呀了，哎的哎的出来。我大妈们的，奶奶店里的鸭鸭的包片，那边这个了。在老的看，我也不会估计比着店里的鸭的包片，但哈，感觉就一个的皮的路，所以的话，皮的包片的啊，硬的的路话，中大的包片。哎，老的看，这边老天，他不老天，中山比的时候，啊，这边有那个人啊，山里边来的，哎，山里苦，没得东西的味道，你看，这没有包皮啊，那风衣的包，山里伢伊姐姐的包皮啊，哎，比如个，这个黄路，那包黄路，这马西亚黄路，老家的包，第三里个，第三里五包，这边。啥也那大不，啥的也比伢们偷那边的，啥的也直接看见了。我地下的嘞，哪里嘞？湖北的呗不？我这边的话，二六年的包皮啊。地下湖北的朋友，这个咯，哎，你也湖北，没好大的呀不？没大的呀，这个咯，比伢的呗路嘞。这边咯，精密的包皮啊。比你，咱说的，没得湖北的呀，比伢的。最近拉路，他表面出来看见了嘞，比火车站路、公共站路、一站米西里亚路、青山美站路、二里街、罗达巴路出来，一压力也来不，但是从下车来的来不，今年的暑假来从下车慢的来不，但是也来，我不表面出现，这他妈多啥耶？那从下车慢。今年暑假，咱他妈抓伢也从下去忙碌，为了一路地里边的宝贝啊，一路为了地里面钱的宝贝啊，一年的，一年的五百人不，没一年五百人不，为了你哪里的地，我宝贝啊，哪里有新疆的宝贝啊？嘛宝贝啊，咱们要的六万里啊，面积的哪里？哪里？家里过的热闹的毛啦，怎么的呀？刚要的还是要咯，别自己哪里哪里家里过的热闹的不呢？怎么的呀？哪里要咯？别别把西巴们你来欺负呀呢？怎么的呀？甘肃那个龙珠的毛啦？甘肃那个龙珠的毛的呀？侬有嘞，六十来号的呀。这个现代过老大跑开的，过地呢，过谁呢？过侬有来跑了。好吧，是啊。我嘛都呗，你讲话咯，得那个毛家讲呢，老地嘞都喜欢喜的出来了喏。怎么是啊？他来干苗大呗不？侬毛哪喏？侬哪来干苗大的呀？怎么？哎，你读完这课没？没事啊，拉了给我拍包照。妈妈是啊。这个没事啊，老毛不读也录下的，那家里读读完这个没拿包照。好吧是啊。哎，是喽，哎，你没事啊？哎呦，俺姐妹娃没修呢。妈妈是啊。
ไอ้มันโลอเปยไปมาไม่ใช่ไปมาแล้วแหละเว้ยตู้เนี่ยอติอ่ะบ่เจียนนี่ล่ะสุดแต่ขาจ้ะรอตู้ตีได้บ่ไปใช่เลยเปล่าครับบ่เนาะอ๋อแต่มาอาจารย์หนูโลไม่รู้หน่าบ่เผียทีนั้นน่ะมาอ๋อแต่โหดใจเสียอายุเลยที่ได้บ่ไปล่ะเนาะใช่มั้ยเออใจเสียอายุก็อเปยไปมาใช่ล่ะบ่ครูเผียอายุก็อายุได้ใช่ล่ะไปบ่เนาะใช่มั้ยเผีย เออตัวนี้พี่รอหาแจ้งไล่ดากว่ามีเจียนไล่ดากว่ามีเจียนไล่ดากว่าเนี่ยตัวผิดเลยสรุปว่าตู้นี่เนี่ยลนจุดาเป็นหมดล่ะเปียเนาะลนจุดาบ่เปียจ๊ะมาโยมเป็นเนาะลนจุดาโหกันลงเปียว่าล่ะเนาะติมาเปียลนจุดากันมาเปียเออแล้วตัวลนจุขันอายุนี่ก็อเปยไปมาชื่อได้หาได้บ่ฟูรู้เปียว่ามาบ่เนาะอ๋อติมาเปียจ๊ะมา ဒီမှာမှရှိတာမဟုတ်ပဲねတူရတော့သူ့စိတ်แท้ပါပဲရှိတာဆိုတော့ခါကြတော့တူအဲ့ဒီအာယုကတော်တော်ကိုတာဟောရဖြစ်တယ်လို့ပြောကြဆိုပြတော့တမပါဗျာအဲတူရတော့အပြေပဲပါမရှိနေတာလို့ဆိုတဲ့ခါကြတော့သူ့အနေနဲ့မတွေ့ဘူးဗျာတော့တမပါဗျာဥမာတို့အဲလုတ်တစ်ခုလုတ်တယ်ပေါ့တော့တမပါဗျာ ဟိုမှာကြရတော့ဇေယောင်းနဲ့ထမင်းချက်တယ်ဟုတ်တယ်နော်တမပါဗျာတကယ်ဇေယောင်းပြတွေ့ပါဇေယောင်းတာမဟုတ်လားဟုတ်ပါဗျာတကယ်ထမင်းချက်ပြဖြစ်မှထမင်းချက်တာမဟုတ်လားတမပါဗျာအဲ့ဒါမြေဘက်မှာရှိနေတာဗျာနော်ဟုတ်တမမရှိအောင်ဗျာအဲဇေယောင်းပြအာယုကမြေဘက်မှာရှိနေလို့ဇေယောင်းညင်တာပေါ့နော်ဟုတ်တမဗျာ ทมิ้นเจ๊ดเสียอายุก็ရှိနေလို့ဘုလို့ทมิ้นเจ๊ดချက်တာမဟုတ်လားဟုတ်တယ်မှာဆရာဒီမှာအဲ့ဒီทมิ้นเจ๊ดချက်တာတို့ဇေယောင်းညင်တာတို့ဥပမာလက်တပါးလုတ်တယ်ဆိုလက်တပါးလုတ်ချင်တာတို့ဘုရားတပါးလုတ်တယ်ဆိုလက်ဘုရားတပါးလုတ်ချင်တာတို့ဆိုရင်ဖြစ်တာပေါ့နော်တမပါဗျာကာမောင်းတမဆိုလက်ကာမောင်းဇာရှိတဲ့အတွက်ကာမောင်းညင်တာတို့ဆိုရင်ဒါတွေကပြောမစင်တော့ဟိုရဲ့နေမဟုတ်ဘူးလေ လွန်ကျူးတာတွေမဟုတ်ဘူးလေဟုတ်လွန်ကျူးတာတွေပို့ဖို့တမပါဗျာလွန်ကျူးတာတွေမဟုတ်တဲ့ဟာကအာယုရှိတယ်ဗျာတော့ဟောတမပါဗျာဘွာတော့သူ့စိတ်ထဲရပဲအာယုကရှိတယ်ဗျာအာယုတကယ်မရှိဘူးတော့ဟောတိပပါတကယ်မရှိတဲ့အာယုဘောဗျာတမပါဗျာဟုတ်တယ်အဲဆိုတကယ်ရှိတဲ့အာယုကိုလောက်တာဆိုတော့လွန်ကျူးတာလို့ပဲဟုတ်ပါမလဲဗောနော်တမပါဗျာ ရဲ့ကြီးတာမဟုတ်ဘဲနဲ့သူကနေလောရတာကိုတာရတာဆိုတော့လည်းပဲလွန်ကျူးတာပေါ့နော်တမပါဗျာတမအဲအဲ့လိုမျိုးလို့ဆိုတော့အဲ့ဒီအပြစ်မဲ့မှာမရှိဘဲနဲ့လွန်ကျူးစရာအာယုကမရှိဘဲနဲ့သူကနေပြီးတော့လွန်ကျူးတယ်လို့ဆိုတော့ဒါအာယုမရှိဘဲနဲ့လွန်ကျူးတာဆိုတော့အပြစ်မဲ့မှာတွေ့ရဖို့ဗျာတမပါဗျာတမသူ့စိတ်ထဲမှာပဲအိတ်နေတာပေါ့နော် ဟုတ်တယ်မှာဖြစ်ရှိချင်ပါပဲအဲ့နေတာပေါ့နော်ကဲလက်သမားဆရာနေပြီးတော့ဒီသားတို့တရုပ်ကိုဖြတ်နေတယ်ဆိုတော့ရနော်တမပါဗျာလက်သမားဆရာကသူ့ရဲ့တကားကိုဖြစ်ဖြစ်တကားပေါ့ဝင်ဖြစ်ဖြစ်သွားနေပြီးတော့လှုပ်ဖြတ်တောက်ပြီးတော့လှုပ်နေတယ်ဆိုတော့နော်တမပါဗျာတမအုပ်နေတယ်ဆိုတာအပြင်ဘက်ကလှုပ်ရှားရှိလို့လှုပ်နေတာဗျာနော်တမပါဗျာတမအဲ့ဒါအိတ်နေဖို့မလိုဘူးလေအဲ့ဒီအာယုက ဟုတ်တယ်မှာဖရာတမ။အဲ့လိုဖြစ်တဲ့အတွက်ဒါကတော့မအိတ်တဲ့အာယုံပေါ့နော်။ဟုတ်တယ်မှာဖရာတမ။လွန်ကျူးတဲ့ဟာမဟုတ်တာကမအိတ်တဲ့အာယုံပေါ့နော်။ဟုတ်တယ်မှာဖရာမစက်မရှိပါဖရာ။အဲ့လွန်ကျူးတဲ့အာယုကတော့အိတ်တဲ့အာယုံပေါ့နော်။အိတ်တဲ့အာယုလွန်ကျူးတာကတော့တမဖရာ။ เออถ้าจะบอกเลยตัวเราไอ้นี่แหละหรือเปล่าล่ะบ่เนาะลุจูได้หาก็จังเกได้หาก็ไอ้แต่อายุเปลี่ยนไปบ่ชิวเปลี่ยนไปบ่ชิวตะมาเถอะเออเปลี่ยนไปบ่ชิวเว้ยเนี่ยตัวไอ้แต่อายุบ่ไอ้เนี่ยเว้ยบ่เนาะตะมาเถอะเนี่ยอะตัวไอ้ตะคู่ก็ตุ่ยได้ขาจะมาไอ้อายุนี่นูไล่ตาเนาะอ๋อตะมานูไล่ตาตะมานูไล่ได้ขาจะมาอย่างอายุนี่ก็เปลี่ยนหยอดตัวล่ะบ่ล่ะ ใช่มาเสียใช่มาลุงจูร้องอายุนี่ก็เปลี่ยนหยอดตัวล่ะเสียไอ้เปลี่ยนหยอดตัวได้ขาจะมาถ่าเราอ่ะเนาะเออใช่มาเสียใช่มา
ထားတဲ့ခါကျမှတခါလွန်ညူးပြန်အောင်တော့မှာမဟုတ်လားဒီမှာလွန်ပြန်ညူးပြန်အောင်ပါဒီမှာဟုတ်တယ်အဲ့ဒါမရှိတဲ့အာယုကနေပြီးတော့လွန်ညူးစေတာနော်ဒီမှာပဲဒီမှာခုနကတော့လက်သမားလုပ်တဲ့လူလှဖြတ်တယ်လို့ဆိုတာကဒီတော့ထိုးတယ်ဆိုတာကစောက်ဖောက်တယ်ဆိုတာကဟောရှိတာတွေပြန်နော်ရှိတာတွေဒီမှာပဲရှိတာတွေဖြစ်တဲ့အတွက်တော့အဲ့နေရာမဟုတ်ဘူး ဟုတ်တယ်ပါဗျာဒီမှာဖောက်ရရှိလို့ဖောက်လိုက်တာဖြတ်ရရှိလို့ဖြတ်လိုက်တာဟုတ်တယ်ဗျာနော်ဒီမှာတမပါဗျာအဲအဲ့လိုရှိတဲ့အာယုံကိုသူကနေပြီးတော့လှုပ်ဆောင်နေတာကြတော့လွန်ကျူးတယ်လို့ပြောအောင်ကိုယ်နဲ့ပဲလှုပ်ဆောင်နှုတ်နဲ့ပဲဖြတ်လိုက်ကွာဖောက်လိုက်ကွာလို့သူပြောတာတွေကလည်းပဲဒါနှုတ်နဲ့ပြောတဲ့ထိတာဖောက်တာတွေပဲမဟုတ်လားဒီမှာဗျာဒီမှာအဲအဲ့ဒါတော့လွန်ကျူးတ
ူတာမဟုတ်တာကိုခွဲခြားနိုင်ရမှာပေါ့နော်ဟိုဒီမှာခင်ဗျာဒီမှာလွန်ယူတာကိုရိုင်းကိုရိုင်းရတကယ်ရှိတဲ့အာယုန်နဲ့လွန်ယူတာမဟုတ်ဘူးစိတ်ထဲကထင်တဲ့အာယုန်နဲ့လွန်ယူတာပေါ့နော်ဟိုဒီမှာထင်အာယုန်နဲ့လွန်ထင်အာယုန်နဲ့ဖြစ်တာတွေကလွန်ယူတာတွေပေါ့ခင်ဗျာဒီမှာဟာအဲ့ဒါတော့အာယုန်အိတ်ညာပေါ့ဗျာနော်ဒီမှာခင်ဗျာအာယုန်မရှိနေဘူးပြောမှာပေါ့နော်ဒီမှာခင်ဗျာဒီမှာနောက်တစ်ခါအလားတူခတ်ဖြစ်ခြင်းအဲ့လိုမရှိတဲ့အာယုန်တစ်ခုခပေါ်လာပြန်တယ်ဆိုတော့ဗျာဒီမှာအဲ့ဒါခါကြရင်တော့တွကိလတာပေါ်လာပြီတော့နော်ဒီမှာခင်ဗျာဒီမှာထလာတာပေါ့ဗျာနော်ဒီမှာခင်ဗျာဒီမှာအဲဥပါရူပဲအဲခုနကလက်တပန်းလုတ်တဲ့သူကဆောက်ဖောက်ပြအာယုန်သူတွေ့တယ်ဆိုတော့နော်ဒီမှာခင်ဗျာသူကတော့ဆောက်ဖောက်ချင်တာလေးကိုတအားထလာတာမရှိဘူးရတော့ကျမဗျာဒါဖောက်ရမှာမို့လို့ဖောက်တာပဲလို့သူတို့ကပေါ့နော်ကျမဗျာအဲ့လိုဆိုတော့သူအိတ်နေတာမရှိဘဲနဲ့ထလာတာပေါ့နော်ကျမဗျာကျမအဲ့ဒါပြောတော့ပါဗျာနော်ကျမအခုဒီကံရဲ့အကျိုးဝိဘက်ကပေါ့ဗျာဒီဒွါရ6ပါအဲဒွါရကဝင်လာမဟုတ်ဝင်လာထွက်တာဟုတ်ဘူးဆိုတဲ့အိဗေကတဲ့ဘလူးဆိုလို့ရလဲဗျာသူကပြောချင်တော့မနောဒွါရပါဖြစ်တည်နေတာဟုတ်ဗျာနော်ဟုတ်တယ်မမနောဒွါရမှာဖြစ်တည်နေတာဆိုတဲ့ခကြအမြင်မဲ့အာယောမရှိဘူးယာတယ်မဟုတ်တော့လားနော်ဟုတ်ပါဗျာအဲသူ့ရဲ့မနောဒွါရတဲ့တည်နေတဲ့ဟာကလည်းတကယ်အမြင်မဲ့ရှိတဲ့ဟာတည်နေတာမဟုတ်ဘူးလေသူလုံးဝတည်နေမလားဖြစ်တာလည်းအုံလုံးထဲမှာဖြစ်နေတာတကယ်အပြင်းမာလည်းမရှိဘူးဆိုတဲ့အခြေအနေပေါ့ဗျာအုံလုံးထဲဖြစ်နေဆိုသူလုံးလိုက်လို့ဖြစ်နေတာလေဒီမှာဒီမှာဒီမှာအမြင်မဲ့ပါအာရုံရှိတယ်လို့ထင်ပြီးတော့သူကလုံးလိုက်ပြီဗျာနော်ဒီမှာခြင်းလည်းခြင်းလိုက်ပြီးမုန်းလည်းမုန်းလိုက်ပြီးပေါ့ဗျာနော်ဒီမှာဒီမှာအဲ့ဒါကြီးကအမြင်မဲ့ပါအာရုံကရှိတာမဟုတ်ဘူးသူလုံးလိုက်ရတယ်ပြီးတော့သူအချစ်ကဆွဲသွားတာမဟုတ်လား။ဟောစိတ်ကဆွဲသွားတာဒီမဗျာဒီမ။အဲ့ဒါသူအုံတော့ထဲပဲရှိတာလေ။ဒီမဗျာဒီမ။သူအုံတော့ထဲရှိတာဆိုတဲ့အခါကျတော့အဲသူအုံတော့ထဲရှိတဲ့ဟာကတော့အိတ်နေတယ်လို့ပဲပြောရတော့သူအုံတော့ထဲရှိတာကဘာမှမသိရဘူးလေ။ဘာမှမသိရဘူးဒီမ။အဲမသိရလို့ပေါ့လို့သူဒါအိတ်နေတာလို့ပြောရတာပေါ့နော်။ဒီမဗျာကနလက်တော်ဆရာရဲ့ထွင်းစရာဖောက်စရာတော့မြင်မဲ့မရှိဘူးလားမြင်မရှိပါခင်ဗျာအဲ့ဒါငါကထွင်းမှုဖောက်ဖို့ဖောက်ဖို့မထွင်းမှုမထွင်းဖို့မဖောက်ဖို့မဖောက်ဘူးဆိုတော့မြင်မဲ့မှာထွင်းစရာဖောက်စရာရှိနေတာပဲလေဒီမှာခင်ဗျာဒီမှာမြင်မဲ့ထွင်းစရာဖောက်စရာရှိတာအာယုံပဲဟုတ်လားဒီမှာခင်ဗျာဒီမှာအဲ့တော့သူကောင်းထဲမှာအိတ်နေတာမရှိဘူးနော်မရှိဘူးခင်ဗျာဒီမှာအဲ့ဒါပါပဲဗျာနော်ဟိုကတော့အဲသူလှုပ်တာကလှုပ်တာသူလှုပ်တာလည်းပဲတကယ်ရှိလို့လှုပ်တာမဟုတ်ဘူးသိထဲရတဲ့အထင်နဲ့လှုပ်တာကိလေသာနဲ့လှုပ်တာပေါ့ဗျာထားတဲ့ကိလေသာနဲ့လှုပ်တာပေါ့နော်ဒီမှာဗျာဒီမှာအဲ့ဒါလို့လှုပ်လို့တာသူပါတာအဲ့ဒီကလေးလို့ပြောရတာပေါ့နော်ဒီမဲ့ရှိပါဗျာဒီမှာဟုတ်ကဲ့အဲ့ဒါပါပဲဗျာကိုကတော့တခုရှိတာပေါ့ဗျာ
တို့တော့ဟိုခုနပညာဖြစ်တယ်ဆိုတာပညာဖြစ်တယ်ဆိုတာအရှိရအတိရကြိုက်ပြီးတော့အာဟိုလုတ်တဲ့နိုင်အတိုင်းလုတ်လိုက်တာဟုပေါ့ဒါပညာဆုံးဖြတ်တာပဲဟိုလို့လားပေါ့ခင်ဗျာဆက်ပြာကြည့်လို့ဖြတ်လိုက်တယ်တောက်ပြာကြည့်လို့တောက်လိုက်တယ်ပေါ့ခင်ဗျာအဲ့လိုဟုတ်ကဲ့အဲ့တော့ဒီဓာရတွေရဝင်တာပုံပဲနဲ့ကိုယ့်ရဲ့ဆုံးဖြတ်ချက်အမှန်တန်ရနေပြီးတော့ဒါဟိုဆုံးဖြတ်ထားတဲ့ဟိုသိက္ခာနဲ့လုံတာဆိုတော့ပညာဖြစ်တယ်ဒီပညာဟာအဲ့ဟိုပြောတဲ့ဆိုရင်တော့အဲ့ဒီကမဟုတ်ဘူးသူတို့ဒီလိုသုံးရတယ်မို့လားပေါ့ဗျာဟုတ်တယ်ဟုတ်တယ်ဟိုလက်သမားဆရာကြီးဆိုတော့ဒီမှာလက်သမားဆရာကသူအဆောက်အဆောက်တယ်ဆိုရင်အဲဒေသကြောင်းတွေကိုသူဖြတ်တိုင်ဖြားတော့မယ်နော်ဖြားတော့မယ်ဒီမှာဟုတ်တိုင်လည်းဖောက်တော့မယ်နော်ဒီမှာဟုတ်ရမယ်လို့ဆိုတာတိတာရဲ့ဖြတ်မယ်လို့ဆိုတာတိတာကတကယ်ပြင်းမဲမှာရှိနေတဲ့ဖောက်ဆရာတို့ဖြတ်ဆရာတို့တည့်ရရှိနေတယ်ဟုတ်လို့လားနော်ဒီမှာခင်ဗျာဒါအတိပဲမဟုတ်လားဗျာဒါအတိပဲဒီမှာအဲ့ဒီအတိကပညာပဲဗျာပညာဆိုတာကိုယ်တိုင်ကပကရိဏသာတာတိတိပညာလို့သူတို့ပြောရတယ်ဗျာနော်ဒီမှာခင်ဗျာပကရိဏဆိုတာကတော့ဟူဟာတဲ့တရားနဲ့စဟုတ်တော့တာနော်ဒီမှာဟိုနေ့တရားဒီတရားကြောင့်ကြီးရရှိနေတယ်ဟာဒီအခါကတော့ကျေတာမဟုတ်ဘူးဟာအဲ့ဒါတော့ငါဖြားတော့မှာပဲလို့သူသိရမဟုတ်လားဗျာဟုတ်ပါခင်ဗျာအဲ့ဒါကပြောလို့ဆိုအစွဲနဲ့ဖြတ်တာမဟုတ်ဘူးဗျာတော့အတိနဲ့ဖြတ်တာဗျာနော်အတိနဲ့ဖြတ်တာဒီမှာခင်ဗျာဒီမှာဖြတ်တာတော့ကာယအလုပ်ပဲမဟုတ်လားကာယအလုပ်ခဲ့ဒီမှာအဲ့ကာယအလုပ်ဖြစ်ပြန်ကာယကဟုတ်ရလားကိုယ်ကမဟုတ်ဘူးဒီမှာဗျာဒီမှာဒီကိုယ်ကံမမြောက်ဘူးဗျာနော်ကံကိုကံမမြောက်ဘူးကံမမြောက်ဘူးဒီမှာဗျာဆွဲနဲ့လောက်တာမှမဟုတ်တာဟုတ်ဒါဖြတ်တင်လို့ဖို့လို့အဲဖြတ်တယ်ဆိုဖြတ်တင်ဆိုတာကတော့သူ့ရဲ့စိတ်တွေနဲ့တခါလေဒါကတော့ဒီဟာနဲ့ဆွဲတော့ဘလောက်ဆွဲဖြတ်မှာဖြစ်ပဲဒါရဲ့ရှေးထွက်နေတယ်နဲ့အဲ့လိုမျိုးလို့သူပညာနဲ့သိတာမဟုတ်လားဗျာဒီမှာဗျာဒီမှာဝေဖန်သိတာဗောဗျာပညာနဲ့သိတယ်ဆိုတာနော်ဒီမှာခင်ဗျဝေဖဝေဖမလေးနဲ့ဘယ်နည်းတော်လေးနဲ့ပြီးရပေါ့ခင်ဗျာဒီမှာအဲအဲ့ဒါပညာနဲ့ပြီးရပေါ့နော်ဒီမှာခင်ဗျာဒီမှာအဲအဲ့ဒါတော့ကံမမြောက်ဘူးဗျာနော်ဟုတ်ဒီမှာခင်ဗျာဒီမှာခင်ဗျာဒီမှာအဲ့ဒီအတိနဲ့တော့ဒါမိတ်တဲ့ဟွာပေါ့ဟိုအတက်ပေါ့ဘယ်လိုမဆွေးပေါ့မိတ်တို့ဒီကဲဒီကတော့မလာတဲ့ဟာဟုတ်တယ်ဟုတ်တယ်ဟိုအဲ့ဒါဟိုတစ်ခါပြန်သိတဲ့ခါကျတော့သူကရဲရပြီလေဗျာမဟုတ်တဲ့အခါအเจ้าရာတခုတိုက်ဆိုင်လို့အာလူပိုးလာတာရဲ့တကယ်နဲ့သိနေတာဆိုတဲ့အခါကျတော့ဒါဘုံမအိပ်ဘူးပေါ့လူလူတုံးရတာပေါ့ခင်ဗျာဟုတ်တယ်ဟုတ်တယ်မဟုတ်နောက်တစ်ခုကပေါ့ခင်ဗျာဒီကိလေသာရောက်တဲ့အခါကျတော့ဒါ7ပါးရှိတယ်ပေါ့ခင်ဗျာဒီဒုတိယကိလေသာရောက်တဲ့အခါကျတော့9ပါးလောက်ရှိတယ်ပေါ့ဒီထဲမှာဟိုဒိသတို့ကိုကုသတို့စိတ်ဓာတ်မီးရှိရတို့ထိကမိတာတို့အရိကလောတပတို့ဟာစီးကမပါဘူးလို့သိရတယ်ပေါ့ခင်ဗျာဥမာတကယ်တော့ဒီကိုကုဆာဟူဒါအရိယကျူတရားရှိစကားတွေကဘာသာပြန်တဲ့အတိုင်းပေါ့ခင်ဗျာတကယ်တော့လူတွေပါလဲထဲ့ကြည့်မိတယ်ပေါ့ခင်ဗျာထဲ့ကြည့်မိတဲ့အခါကျတော့ကိုကုဆာဆိုတာကိုလူမြောက်တာမလုံးမိလို့ဒါစိတ်ပြည့်စင်လို့ရဆိုတဲ့အဖြစ်ပေါ့ပုရိသဆိုတာအမှန်ကန်နဲ့လွှဲချော်ပြီးတော့စိတ်ပြည့်နေတာဆိုတဲ့အဖြစ်ပေါ့ဒါဒီချက်ဒီအချက်တွေကိုတကယ်တော့သိရလိုက်တဲ့ခါကျတော့ဟာဒါရီယာလည်းဆုံးဖြတ်ချက်အမားတွေပဲပေါ့ဗျာဟုတ်ပါဘူးဆုံးဖြတ်ချက်အမားတွေဖြစ်တဲ့ခါကျတော့ဒါရီယာလည်းမအိဖူလားဆိုတော့အဖြေထွက်တယ်ပေါ့ဗျာအဲ့တော့ဒါလည်းကိုဆရာနာကြီးနေတာဆိုတော့အိတ်တာပေါ့ဟိုအိတ်တဲ့စီလေးပဲထည့်ရပါလားဆရာကအားထဲပါဘောကိလေသာပန်းတည်းများအိတ်တဲ့ခြေနဲ့ထဲပါဘောဒါပဲလို့လည်းပဲအဲအိတ်တဲ့ဟာကတော့သူကအိတ်ခံရတဲ့ကိလေသာပေါ့ဗျာနော်ဟောဒီမှာအိတ်ခံရတဲ့ကိလေသာဖြစ်လို့အာယုတစ်ခုကနေနှိုးလိုက်တယ်ဆိုရင်တော့သူမအိတ်ခင်တော့ဖြစ်တဲ့ကိလေသာတိုင်းပြန်ပြီးတော့ထလာတာပေါ့ဗျာအဲ့ဒါကိုဒါဝင်ပြောတော့တာပေါ့နော်ထတဲ့ကိလေသာလို့ပြောတော့တာပေါ့နော်ထတဲ့ကိလေသာနဲ့အိတ်တဲ့ကိလေသာအတူတူပဲဗျာနော်ဟောဒီမှာဗျာဒီမှာအိတ်လို့ထတာပဲပေါ့ဗျာ
ထားတဲ့ကိလေသာတစ်မျိုးအိတဲ့ကိလေသာတစ်မျိုးမဟုတ်ဘူးကိုယ်ကုသဖြစ်နေကြရှိတယ်ဆိုတော့ဗျာဒီမှာဗျာအများရန်လည်းကိုယ်ကုသဖြစ်တာမဟုတ်ဘူးဗျာအိတဲ့အိတဲ့ပါတော့ဟုတ်ပါဗျာအဲအိနေရင်အိနေတော့ပါအဲ့ဒီအိနေတာကိုနှိုးလာတဲ့ကိုယ်ကုသဖြစ်စေနိုင်တဲ့အာယုကမြတ်အာယုဟိုဝေသားကြည့်လိုက်တယ်ပေါ့ဗျာနော်ဒီမှာဗျာဒီမှာဝေသားကြည့်လိုက်တဲ့အခါကျတော့အော်ကိုကုသလည်းပြန်ဖြစ်လာပြန်ဟဲ့ဗျာနော်ဟောဒီမှာဗျာဒီမှာအဲ့ဒီကိုကုသပြန်ဖြစ်လာတာကိုထားတယ်ကိုကုသထားတယ်လို့ပြောပါပါနော်ဟောဒီမှာဗျာဒီမှာအဲ့တော့ဒါအဲ့ကိုကုသထားတာကိုကုသအိတ်တွေကိလေသာရှိလို့ပေါ့နော်ဟောအိတ်တွေကရှိလို့ထားတာပေါ့ဗျာဒီမှာဒီမှာဟုတ်တယ်ဟုတ်တယ်အမှုတရားပဲပေါ့နော်ဟောအမှုတရားပဲပေါ့ဒီစိင်းလေးကျတော့လူတရကျတော့ခုနှစ်ပါးရှိတာအဲ့ဒါဘယ်လိုသဘောဖြစ်သွားလဲပြေတာခုနှစ်ပါးရှိတာကတော့အဲတင်ပြတဲ့သူကနည်းလို့ပေါ့ဗျာတကယ်တော့ဒီမှာပဲခုနှစ်ပါးရှိတော့ဆယ်ပါးကိုရှိရပါပဲဆယ်ပါးကိုရှိရမှာပဲလားဗျာဟုတ်တယ်မဟိရီတို့ဝတ္တပါတို့လည်းပဲဒါကိလေသာဆယ်ပါးပါတယ်မဟုတ်လားဗျာဘာပါဆိုရဲဒီမှာဥပမာတို့ဟိရီဖြင့်ရှက်တတ်တာပေါ့နော်ဆက်တဲ့ဒါဒီမှာဆက်တဲ့ဆိုတာကတော့သူတို့နဲ့ကိုယ်နဲ့ကွဲသွားမှဆိုရရတာပေါ့နော်ဒီမှာဆက်တယ်ဒီမှာအဲအဲ့ဒါဟောဒါမဆက်တတ်ဘူးလို့ဆိုတော့အာဟိရိကပေါ့နော်အာဟိရိကပေါ့ဒီမှာအဲ့မဆက်တတ်တာလည်းပဲသူ့အနေနဲ့အိတ်တာပဲညာနော်အိတ်တာပဲဒီမှာအဲအဲ့လိုအိတ်နေတော့မှာပါတခါနောက်ထပ်ထပ်ပြီးတော့မရှက်တတ်တာနိုးလောက်တဲ့အာယုတစ်ခုနဲ့သူတွေ့လိုက်ပြီးဆိုတော့ဗျာဒီမှာဆိုရင်ဒီမှာတွေ့လိုက်ပြီးလို့ဆိုလို့ရှိရင်တော့ဟောသူ့အနေနဲ့မရှက်တတ်တာဒီနိုးလာပြန်တော့တာပေါ့နော်ဟောနိုးလာပြန်တော့တယ်ဒီမှာဟောအဲ့ဒါမရှက်တတ်တဲ့ကိလေသာနိုးတာပေါ့နော်ထတာပေါ့ဗျာဒီမှာဆိုရင်ဒီမှာဟောအစားတော့မထဘူးလို့ဆိုတဲ့အခါကျတော့အိတ်နေတာပဲပေါ့လားမထခြင်းရတော့အိတ်နေတယ်ထားပြီဆိုတော့လေအဲ့ဒီလူထားတာဒီလူပြရမှာပေါ့ဗျာဟုတ်တယ်ဟုတ်ပါတယ်ဗျာနော်ဒီမှာဗျာဒီမှာဒီမှာအဲ့လားဆိုလို့ရှိရင်တော့ဒါဆိုရင်တော့စိတ်ထဲရှင်းသွားပါတယ်ပေါ့ဗျာတကယ်တော့ဟာဒီကောင်လူဘယ်လိုတွက်ပြီလို့ဆိုတော့ကဲကိလေသာကတော့ဆယ်ပါးရှိတာပေါ့ဒီလူပြရတဲ့မှာဒါတွေကမပါဘူးဆိုတော့ဒါတွေကတကယ်တော့ဟာဘာလို့ပဲစဉ်းစားလိုက်တယ်ပေါ့ဗျာဒါတွေတွက်ပြီလို့ဆိုတော့ဒါဆုံးဖြတ်ချက်အလဲကြီးပဲပေါ့ဆုံးဖြတ်ချက်အမှန်ကန်ဟာဟိုဘောဒါဆောင်းထားမဲ့အရာဖြစ်တဲ့တွဲပေါ့ဒါဟိုဆုံးဖြတ်ချက်အမှန်ကန်ဟာတရားမြတ်တမှုပေါ့ဗျာတရားမြတ်တမှုဟာဆောင်းထားမဲ့အရာဖြစ်တဲ့တွဲအဲဒါဟုတရားပေါ့ဗျာဒီဒါဟုဆောင်းထားတဲ့အသည့်ကိုပညာပေါ့ဗျာဒါရောမဆောင်းအပ်တဲ့အရာတွေဖြစ်တဲ့တွဲဟိုဖြစ်တယ်လို့ထင်ပြီးတဲ့အခါကျတော့ဩဒါရီကတော့မိတ်တဲ့ဈေးထဲမှာလည်းဒါလည်းပါတယ်လို့ဒါတော့အဲ့လိုသိဘယ်လိုသိထဲမှာအဲ့လိုသိနေလို့ပါဗျာဟောဟုတ်ကဲ့ဩစာရိတ္တရာတော့ပိတ်တိတ္တကြကြကြီးတော့လည်းမဟုတ်ဘူးပေါ့ဗျာဒီမှာဆရာဒီမှာဟောဆိုတော့အနုတရားကိုခုနပါလို့ပြောတယ်ပေါ့နော်ဒီမှာဆရာအနုတရားခုနပါလို့ပြောတယ်ဆိုတော့အနုတရားခုနှစ်ခုနဲ့စပြီးတော့ဟောတာမျိုးရှိလို့ပေါ့နော်ဒီမှာဆရာဒီမှာအဲ့ဒီနဲ့သတ်တွေ့တဲ့အကြောင်းအရာရှိတယ်လို့ဒါအဲ့လိုဟောခဲ့တာအဲ့လိုဟောခဲ့ချက်ပေါ်မှာဖြစ်ပြီးကြလားဒါလည်းမှပတ်တန်းတင်ထားကြတာပေါ့ဗျာနော်ဒီမှာဆရာတကယ်တော့ဒုတိယဆိုတာဟောခုနပါးတွေလည်းပြောနေမယ်စာတကယ်တော့သူ့ဖြစ်တဲ့ကံလုံတော့ဖြစ်တဲ့အဖြစ်မျိုးပေါ့နော်ဒီမှာဒီမှာကံလုံတော့ဖြစ်တဲ့အဖြစ်မျိုးကတော့သူ့ဒီပါအိပ်သွားပါပဲဗျာနော်ဒီမှာဆရာဒီမှာကံလုံတော့ဖြစ်တာဆိုတာလူကျူးတဲ့ဖြစ်ရပဲပေါ့လားဟုတ်မဟုတ်တယ်လို့ရပါဗျာတော့ဒီမှာဆရာဒီမှာဘာအရက်မူးနေတယ်အရက်တောက်တယ်လို့ဆိုရဲအရက်ကလူကိုလူစိတ်တောက်သွားစေတာပေါ့လားဒီမှာပြောက်သွားစေတာလေဆရာအဘိရှုတဲ့ဆိုရင်လည်းပဲဘိကလူကိုလူစိတ်တောက်သွားစေတယ်နော်ဒီမှာဆရာလူတယောက်ကိုချစ်တယ်လို့ဆိုရင်လည်းချစ်တဲ့စိတ်ကလူကိုလူစိတ်တောက်သွားစေတယ်နော်ဒီမှာဆရာမုန်းတဲ့စိတ်ဖြစ်တဲ့ဆွေလည်းပဲအဲမုန်းတဲ့စိတ်ကလူကိုလူစိတ်ပြောက်သွားစေတယ်နော်ဒီမှာဗျာဟုတ်ပြန်တဲ့စိတ်ဖြစ်တယ်ပေါ့ဗျာနော်လူစိတ်ပြောက်တယ်ဆိုတာတော့နော်ဒီမှာဗျာဒီမှာဒီမှာ
ไอ้พ่อเปญเนี่ยผิดเนี่ยพ่อเปญเนี่ยใส่เนี่ยตอนนี้ลุกถอดตัวไปเลยสมมุติไอ้เนี่ยหาแล้วตุ๊บาไอ้จักแกไปบ่เนาะพอติมาเสียติมาเออไอ้หลุมမျိုးนี้ที่กว่านี่ไปแล้วสุบๆซีๆเปลี่ยนไล่กูโลละเลยจะจ๋าเนาะมามาเสียဟုတ်တယ်တကယ်လို့ဘိတ်ရှူလိုက်တယ်ဆိုရင်ဘိတ်ရှူလို့ဘိတ်ရှူကြီးကစိတ်မရှိတော့ဘူးလေဘိတ်ရှူတဲ့လူစီပါမရှိတော့ဘူးဒီမှာပြထိုင်ဝင်လို့လည်းဘိတ်မတိတာဘူးဆိုပြီးတော့တချို့လူတွေပြောကြတာပေါ့နော်ဒီမှာပြဖြစ်တာတော့ပြကြတာပေါ့ဗျာဥပါရောပါရာစီတာဘောကိုတောက်လိုက်ပဲဆိုရင်ဖြားနေတဲ့ဟာကြီးကိုပါရာစီတာဘောကဖြောက်ပလိုက်ပြီမဟုတ်လားဖြောက်ပလိုက်ပြီဒီမှာပြအဲ့လိုမျိုးလိုပဲဘိဘိရှုခင်ကဖြစ်နေတဲ့စိတ်ဓာတ်ကိုလည်းပဲဘိရှုလိုက်ပြီးဆိုရင်ပါရာစီတာဘောကနေပြီးတော့လူစီပါဖြစ်နေတဲ့ဖောက်ပြနေတဲ့ဖျားနေတဲ့ဒီဥဒုဝတ်ဖြစ်တဲ့ဟာကိုတော့တပည့်ဖြတ်စီးပစ်လိုက်တာပဲမဟုတ်လားမှန်ပါဗျာမှန်ပါအဲ့လူတွေကိုဝေသွားပြီဆိုရင်လူတွေကိုဝေသွားတဲ့ဟာကတော့လူရောဖြစ်ပြူစားလိုက်တာပဲဗျာနော်မှန်ပါဗျာဒီမှာဒီမှာပုံမှန်တိုင်းရောက်အောင်ရောက်ဖို့ရောက်ဖို့ပြက်နေတယ်လူစေပုံမှန်တိုင်းရောက်အောင်တည်းလည်းပြူစားလိုက်တာပဲဗျာနော်တမခင်ဗျာလူတွေကိုရောက်တဲ့ဟာတစ်ခုကတော့လူကိုပုံမှန်တိုင်းရောက်စေတာလားပုံမှန်နေပြီးတော့ဖောက်ပြက်နေလို့ဟောလို့ပုံမှန်တိုင်းရောက်စေတာလားတော့မဟုတ်လည်းပဲပုံမှန်နေပြက်စေတာလားတစ်ခုတော့ဖြစ်စေတာပဲဗျာနော်တမခင်ဗျာတမဟုတ်ပါတယ်ဗျာအဲ့ဒီလူတွေကတော့နှက်နှက်ဆက်ဆက်တွေ့ရပဲပုံရှိလာတယ်ဗျာနော်ဒီမှာပဲဒီမှာဒီမှာဟုတ်ပါတယ်ဒီမှာပဲလူတူဦးကောဗျာအဲဒီလူဟိုသူ့မှာကောင်းမှုတွေလည်းအများကြီးရှိနေတယ်ပေါ့တပည့်တို့ဒီဖက်ကန်အတိုင်းနဲ့လည်းပြောမယ်ဆိုရင်တော့တဲ့သူဟိုအဲဒီအများကြီးရှိတယ်ပေါ့ဝေဒီအများကြီးအကြောက်တွေအများကြီးရပြီးတော့ဝေဒီအများကြီးရှိတာတယ်ပေါ့ဟာဒီကောင်းနဲ့ကွာမနာလူချင်းကြာကောင်းတာလို့ဖြစ်တာလေအမသူ့ရဲ့ပမာဏအမှန်တိုင်းကိုမမြင်နိုင်လို့ဖြစ်တယ်ပေါ့ပေါ့ဗျာဟုတ်ကဲ့ဟုတ်ပြီဒီချစ်တဲ့စိတ်ပေါ်လာတာကအရင်ပေါ်တာအမှန်တိတဲ့စိတ်ကအိတ်နေတာရှိလို့ဟိုချင်းဖြစ်စရာနဲ့ကျုံလာတဲ့အခါကျတော့နိုးလာတယ်လို့ဒီလိုတွေ့ရမှာတွေ့ရတော့မှာပဲမလားဗျာဟုတ်တယ်ဟုတ်တယ်ဒီမှာဒီမှာဒီမှာအဲ့ဒါကိုကအမှန်ကန်တိုင်းဟောတာသူ့ရလို့သူဖြစ်တာလို့ตัวตีนี่ดิซุรี่ชินดาปัญญาဖြစ်တာမလားပေါ့ဗျာဟုတ်တယ်ဟုတ်တယ်အဲ့သူ့ရလို့သူဖြစ်တာဟိုကွာနေပြီးတော့မလူလာတာတော့မရှိနေတာတော့ကိုယ်ဟာပဲရခြင်းနဲ့ဒီကမရခြင်းမျိုးဆိုရင်ဒါအိကမမရှိရဖြစ်တယ်လို့ဒီလိုဆိုလို့လားမလားဗျာဟုတ်ပါမှာဟုတ်တယ်ဟုတ်ဒါဟိုအိတ်နေတယ်လို့ပြောပါဘို့အိတ်နေလို့ရှိတာလို့ဒီလိုပြောတော့မှာပေါ့ဗျာဟုတ်တယ်ဟုတ်တယ်ဒီမှာဒီမှာသူတော်အတိုင်းသူသိနေတယ်ဆိုတော့အရာကတော့ဟောတာတော့ပညာလို့ဆိုရပါလားခင်ဗျာသူရလို့သိရှိတာပဲနေဆိုတဲ့အမျိုးတော့တရားပညာသိပေါ်လာပို့ခင်ဗျာဟုတ်တယ်ကိုယ်နဲ့ဝေဖန်ရတာဟုတ်ရနော်ဟုတ်တယ်ပါခင်ဗျာဒီလိုဒါတော့အဲဒါတော့ဖောက်ပါလားဟာဒါချောပါလားဟာတဲ့ပြောနေပြီးတော့ပညာနဲ့သိရတာမဟုတ်လားဗျာဒီမှာခင်ဗျာဒီမှာခင်ဗျာအဲ့လိုပညာနဲ့သိတာမျိုးကတော့ဒါကတော့ဘယ်ဘောအမှုတရားမဟုတ်တော့ဘူးပေါ့ကိလေသာမဟုတ်တော့ဘူးပေါ့တော့ဟောဒီမှာဒီမှာအခုဒီမှာခင်ဗျာဒီထဲမှာပေါ့တခုရှုပ်သွားတာကံရဲ့အကျိုးကြီးပဲအဲကွာရကဝင်နေပေါ့ကံရဲ့အကျိုးကြီးကမဟုတ်တာတွေကကွာရမဟုတ်တာတွေကဝင်နေလို့ဟိုပြောတာရှိတာပေါ့ခင်ဗျာအဲ့ဘာလို့ကြောက်ရတာလဲတတပတ္တဝါရဆိုတာကြောက်ရတယ်ပေါ့ဗျာဒီတတပတ္တဝါရဝူပေါ့တတပတ္တဝါရဝင်နေဆိုတာကသုံးဖြတ်ချက်အသိတွေကိုဒါနဲ့တာနဲ့ဟာဒီလိုဖောက်နေတယ်ဒီလိုချက်တဲ့လူသိတဲ့အသိကိုဒါတတပတ္တဝါရခေါ်တာလားဗျာဒါမဟာရောတတပတ္တဝါရဆိုတာကတော့အဲဆိုကြပါဦးဗျာตัวบดุมันแหละชื่ออ่ะลุกขึ้นน่ะแล้วไม่ใช่หูลุกปะล่ะแล้วไม่ใช่หูเอาเนาะตึมาตึมาเออลุกขึ้นน่ะแล้วไม่ใช่หูถั่วล่ะเปียเนาะตึมาเออกูไรลุกอ่ะแล้วเนี่ยลุกขึ้นน่ะแล้วไม่ใช่หูรู้สึกแค่จ้ะแล้วทีมาตุอนิเนี่ยเออถั่วล่ะไม่ใช่หูรู้ตัวเปียออกมาบ่เนาะถั่วล่ะเทตึมาเอาเนี่ยไม่ใช่หูอ่ะเนาะตึมา
ဘုရားတို့ရုပ်တို့ဖျားဆိုတာတော့တမအဲရုပ်တို့ဖျားဒီဝိဘက်ကိုတိတယ်လို့ဆိုရဲအတိသူသာပေါ်လာရောနော်ဒီမှာပေါ်လာပြီဒီမှာအဲပေါ်လာတာလဲသူလည်းပဲအဲ့လိုပဲဟိုရင်းပေါ်တော့သူ့ဘာသာသူဆက်ရင်ဆက်ရင်တိုင်းရင်ရှင်ရင်တမတွားနေပေါ်လာတာမဟုတ်လားဗျာမမဗျာရှိရနေပြီးတော့အဲ့လိုလိုဆက်တာဆက်တာကိုပြောခဲ့ဆိုခဲ့ပြခဲ့တာခဲ့တယ်လို့ရှိလို့မဟုတ်ဘူးနော်ရှိလို့ဘူးတမခင်ဗျာရှိရလည်းဘူးပေါ့ဒီကံကနေပြီးတော့ဝိဘက်ကိုဖြစ်စေတယ်လို့တိတူရှိဦးရတော့တမခင်ဗျာတမဒီတဲ့အတိအပားကြီးပဲသူတို့တိပြထားကြတာပဲဗျာနော်တမခင်ဗျာတမအဲဒီဒီဘက်ကကံလုတ်လိုက်ဒီဘက်ကလူကံလုတ်တဲ့လူနေပြီးသွားပြီလို့ထင်တော့တော့ဘွားရေးကြပါပဲအဲ့ဒီကံရဲ့အကျိုးဝိပ္ပဟာဖြစ်လိမ့်မယ်လို့ပြောခဲ့ကြတာပေါ့နော်ကျမဆရာကျမခုဖြစ်နေရတယ်လို့ဆိုတဲ့ဝိပ္ပတေကလည်းပဲဟိုမမွေးခင်ကဘွားကလုတ်ခဲ့တဲ့ကံနေကနေပြီးတော့ပဲဖြစ်စေတာလို့သူကသိကြတာပေါ့နော်ကျမဆရာကျမအဲ့လိုတိပြတာကိုကျွတ်တို့ဖျားတဲ့လိုက်တာပေါ့နော်ဒီမှာအဲသူတို့ရွေ့နေတယ်ဗျာနော်ဒီမှာဗျာသူတို့တိတဲ့ကံနဲ့သူတို့ရွေ့ကမဆက်ပါမဆက်စားတာဆိုတော့ရွေ့တာပေါ့နော်ဒီမှာဗျာအဲကျွတ်တို့ဖျားနေတော့အဲ့ဒါကိုတဲ့လိုက်တယ်ဗျာနော်ဒီမှာဗျာဒီမှာတဲ့လိုက်တယ်ဆိုတော့ဘာနဲ့တဲ့လိုက်တယ်လဲလို့ဆိုတဲ့အခါကျတော့ဟုတ်တော့ဒီမှာအဲကျွတ်တို့ဖျားနဲ့ဆက်လင်းလို့ဖျားရဲ့အထုပ်ပတိကလည်းပဲမရေးကြဘူးဗျာနော်ဒီမှာဗျာအဲရေးကြတဲ့သူတွေကတော့လည်းပဲအလွဲတွေရေးကြတာဟုတ်ရဲ့နော်ဒီမှာဗျာအလွဲတွေအလွဲတွေရေးကြတဲ့ကတည်းကဖျားဆိုတာကတကယ်ကြတော့တရားတစ်ပါးရဲ့ဏိဒံပဲဗျာနော်ဒီမှာဗျာဒီမှာတရားတစ်ပါးကိုဖျားဟောရမှာမဟုတ်လားဟုတ်ပါဗျာအဲ့လိုဆိုတော့အတရားကကိုတယ်ဆိုရင်ဘုရားကဏိဒံဖြစ်သွားပြီပေါ့နော်ဒီမှာဘုရားဒီမှာအဲ့ဏိဒံကပါနေပြီဆိုတော့ဗျာဒီမှာဘုရားအဲ့ဏိဒံကပါနေပြီလို့ဆိုလို့ရှိရင်အဘုရားဘယ်လိုလုပ်ပြီးတော့အဲသူဝိဘက်တွေကိုတိသွားတယ်လဲလို့ဆိုတာမပြောနိုင်ဘူးဖြစ်လာရောဗျာနော်ဒီမှာဘုရားဝိဘတ်တွေဟာကံနဲ့ဘယ်လိုဆက်ဆက်ပြီးဖြစ်သွားတယ်လို့ဆိုတာမပြောနိုင်တော့ဘူးဆိုရင်တရားရဲ့အဲဝိသုဘကိုသိပါအောင်တော့မလားမသိဖြစ်တော့ကြာအသိမဖြစ်တော့ဘူးလို့ဆိုလို့ရှိရင်တရားလည်းပဲပါပြီပေါ့နော်ပါပြီပေါ့ဗျာဒီမှာဘယ်လိုဆိုတော့အကံတွေကိုကျုပ်တို့တွေကနေပြီးတော့ကံတွေဟာပြောမလို့လွန်ကျူးတာတည်းလို့ပြောရတယ်ပါရွင့်တဲ့ဟာတွေကလွန်ကျူးဆိုတာပါရွင့်တာကိုလွန်ကျူးတယ်ခေါ်တာမဟုတ်လားဟုတ်ပါဗျာအဲပါရွင့်တာလွန်ကျူးတာဆိုတော့အဲ့ကံတွေကအဲပါရွင့်ချက်တွေပေါ့နော်ဒီမှာဗျာဒီမှာအဲပါရွင့်ချက်တွေလို့ရတယ်ပဲဒုက္ခဖြစ်မှာမဟုတ်လားဒီမှာဗျာဒီမှာအဲဒုက္ခဖြစ်မှာဆိုတဲ့အခါကျတော့ဒုက္ခငြိမ်းအောင်ငြိမ်းရအောင်ဗျာဟောမှာမဟုတ်လားဒီမှာဗျာဒီမှာအဲအဲ့လိုဆိုတော့ကံကိုတကယ်သိပါဖြစ်အောင်ဟုတ်လားဒီမှာဗျာဒီမှာကံတကယ်သိဖို့အတွက်ဆိုတာကတော့အဝိဘက်မသိလို့ရှင်ကတော့ကံတကယ်မသိနိုင်ဘူးဗျာတော့ဒီမှာဝိဘက်မသိသိကိုဖြစ်ပါဦးဗျာဒီမှာအဝိဘက်မသိလို့ရှိရဲ့အိတ်တာကိုသိဦးလေဒီမှာဒီမှာဟိုဝိဘက်ရှိနေပန်းကိုမသိဘူးဗျာတော့ဒီမှာဗျာဒီမှာကိုဝိဘက်ရှိနေပန်းမသိလို့ရှိရဲ့အဲ့ဒီမတိတဲ့ဒီဝိဘက်ကအာယောနေပြီးတော့တခါလေသူ့နဲ့တွေ့လိုက်ပြီးဆွာတော့ဗျာနော်တမပါဗျာအဲ့ဒီဝိဘက်ဖြစ်တယ်ဘနောဒါရနဲ့တွေ့ပြီးဆွာတော့ဗျာနော်တမအဲ့ဝိဘက်ဖြစ်တယ်ဘနောဒါရနဲ့တွေ့ပြီးလို့ဆိုလို့ရှိရဲတော်လည်းပဲထလာတာကိလေသာလည်းပေါ်လာအောင်ထလာအောင်မဟုတ်လားတမပါဗျာဒီမှာအဲ့လိုကိလေသာထလာပဲအဲ့ဒီကိလေသာထလာတာကလည်းအဲ့ဒီကိလေသာထပြီဆိုရင်မငြိမ့်နိုင်ဘူးလေကိုဟာကိုတော့ဒီမှာဗျာဒီမှာမငြိမ့်နိုင်တော့ကံပဲတစ်ခါထလောက်ပါမဟုတ်လားဒီမှာဗျာဒီမှာဟောဆိုကိလေသာထလာပြီဆိုရင်ထတဲ့စိတ်ဓာတ်တွေဖြစ်လာပြီဆိုရင်လွယ်ဒီတိုင်းနဲ့ယက်တီမငြိမ့်နိုင်ဘူးလေ
လုံးဆောင်တော့တာဟောပြောနေပဲဖြစ်ဖြစ်လုံးနေပဲဖြစ်ဖြစ်အနေနဲ့ပဲဖြစ်ဖြစ်ပေါ့နော်မှန်ပါဗျာအဲ့တော့ကာယရဲ့ဝိဘက်ရဲ့ကိလေသာရဲ့လေပတ်တာဟောဒါဝိဘက်တိမလေပတ်တာတိမမဟုတ်လားမှန်ပါဗျာဒီမှာဝိဘက်ပတိရဲ့အာယုန်တွေကပဲလူကိုတခါတည်းအဲကိလေသာတွေဖြစ်စေတယ်လို့ဖြစ်မှထင်ကြပါပဲမဟုတ်လားတမပါခင်ဗျာတမအာယုန်တွေကပဲကိလေသာဖြစ်တယ်လို့ထင်ကြမှာဆိုတဲ့ခကြပြီးရလာချနေကြမျက်လာချနေကြတယ်ပြောကြတော့လားမဟုတ်လားတမပါခင်ဗျာတမဟောအာယုန်တွေဝေးအောင်နေခိုင်းတာပါဗျာနော်ဟုတ်ပါခင်ဗျာတော့ထွက်နေကြတော့ထွက်နေကြဟုတ်တယ်လို့လည်းပြောတာမဟုတ်လားတမခင်ဗျာအဲတော့မဟုတ်လို့ပဲဘုန်းကြီးလို့လို့ရှင်လဲရွာပြပဲမနေကြရွာပြပဲမနေကြဂျူရင်းနဲ့အတူတူနေကြတယ်လို့သူပြောတာမဟုတ်လားဗျာဒီမှာဗျာအဲ့တော့ဘာဖြစ်လဲဆိုကိလေသာထပါဆိုရင်လို့တော့ဒီမှာခဲ့ဒီမှာအာယုန်နေနဲ့အဲအမျက်စီတွေနားတွေနဲ့တွေ့သွားလို့ရှင်ကိလေသာထတယ်လို့သူကထင်လို့ဟိုရတော့ဟုတ်ပါခဲ့အဲ့ဒါလည်းပဲမျက်စီကသူ့အတူရှိနေပြီပဲလို့အာယုန်ကနေပါထစီလိုက်ပါအထလာကိလေသာထလာတာလို့ထင်ကြလို့ပေါ့နော်ဒီမှာဖြစ်တယ်ဒီမှာတကယ်တော့အာယုကမထပြနေပါဘူးဗျာနော်အာယုကသူ့အတူနေတာပါပဲနော်ဒီမှာဖြစ်တယ်ဒီမှာအဲဆိုဆိုကြတော့ကိုမရကိုမိမပဲနော်ဒီမှာဖြစ်တာကိုမရကိုမိမဖြစ်တယ်လို့ကိုအမတွေတို့ကိုအမေတွေကိုသမီးတွေတို့ကလည်းမိမတွေပဲမဟုတ်လားဗျာဟောဒီမှာဖြစ်တယ်ဒီမှာကဲကိလေသာထလို့လားဗျာနော်ဒီမှာမထဖြစ်ပါဦးဗျာဒီမှာအဲတကယ်တော့ကို့အမေလည်းပဲကို့ဖေကိုကို့ဖေကယူတာခံရတာကွဲကွာသူကပဲအာယုကရှိနေလို့လို့ထင်လို့ပေါ့နော်ဒီမှာဗျာဒီမှာကို့မလည်းပဲသူယောက်ျားယူပါပေါ့နော်ဒီမှာဗျာဒီမှာအဲသူယောက်ျားရဲ့အာယုကိုသူသူ့ရဲ့အဲအာယုကနေပြီးတော့ပေါ့နော်အဆင်အာယုကနေပြီးတော့ထပြီလို့ကိုယူရာလို့လည်းပတ်ကြတာမဟုတ်လားဘုမပါခဲ့တယ်မှာဟောကကိုသမီးလည်းပဲအရွယ်ရောက်လာပြီဆိုရင်သူလည်းပဲသူ့ယူတဲ့သူကကြိုက်ဥပါပဲမဟုတ်လားဘုမပါခဲ့တယ်မှာအဲသူ့သူ့ယူပဲသူကကြိုက်ပြီပဲအဖေလုံးတဲ့ကိုကကြိုက်လို့လားဗျာနော်ဘုမမကြိုက်ပါဘူးခဲ့တယ်မှာကဲမောင်လုံးတဲ့သူကကိုမကိုကြိုက်လို့လားဗျာနော်ဘုမကြိုက်ပြီဖြစ်ပါဦးခဲ့အဲအမေလုတ်တဲ့သူရောသူသားဖြစ်တဲ့ကိုကကြိုက်လို့လားဗျာနော်ဒီမှာဖြစ်တယ်ဒီမှာလို့ဆိုရင်အဲသူကြိုက်တဲ့သူရဲ့သူရဲ့ကြိုက်တဲ့ယောက်ျားရဲ့သူရဲ့သူ့ကိုကြိုက်တဲ့အဖေရဲ့ဒါတွေကကြိုက်တာဟာအဲသားဖြစ်တဲ့ကိုကနေပြီးတော့အမေလည်းမကြိုက်ဘူးအမလည်းမကြိုက်ဘူးသမီးလည်းမကြိုက်ဘူးနော်ဒီမှာဖြစ်ရလို့ဆိုရင်သမီးအယောက်ကလည်းပဲဆွဲနိုင်လို့လားဗျာနော်ဒီမှာဖြစ်ဒီမှာအမအယောကလည်းပဲဒီကိလေသာကိုဖြစ်စေနိုင်လို့လားဗျာနော်ဟောဒီမှာဒီမှာဒီမှာအမေအယောကလည်းပဲကိုယ်ကိလေသာဖြစ်စေနိုင်လို့လားဗျာနော်ဟောဒီမှာမဖြစ်စေနိုင်ဘူးဒီမှာဆရာအဲ့ဒါကိုကြည်ညာဖြင့်ဩအယုန်နေရကိလေသာကိုဖြစ်စေတာမဟုတ်ဘူးဟာလို့ပြောပါတော့နော်ဟိုဘောဘောလည်းမပါဘူးဒီမှာဒီမှာဒီပေါ်အဲ့လိုဆိုရခကြအာယုန်နေရာကိလေသာဖြစ်နေတာမဟုတ်ပါဘူးလို့လည်းပဲကို့မိတော့ဟောသူ့ကို့အဖေဖြစ်တဲ့သူကကြိုက်တာပဲနော်ဒီမှာခင်ဗျာကို့မကလည်းပဲသူ့ယောက်ျားဖြစ်တဲ့သူကကြိုက်တာပဲနော်ဒီမှာခင်ဗျာကို့သမီးလည်းပဲသူ့ယောက်ျားလုံးတဲ့လုံးမဲ့လူကတွေ့ပြီးဆိုရင်ကြိုက်ပါပဲနော်ဒီမှာခင်ဗျာဒီမှာအဲ့တော့ကို့မိပါဆက်ဆက်နိုင်မှုရှိလို့လဲအကောမပါဆွဲဆောင်နိုင်မှုရှိလို့လဲကိုသမီးကလည်းပါဆွဲဆောင်နိုင်မှုရှိလို့လဲလို့ပြောရမှာပေါ့နော်ဒီမှာပဲဟာဟုတ်ဘူးဒါရရနော်သူတို့ကိလေသာနဲ့သူတို့ကြိုက်ကြတာဗျာနော်ကြိုက်ကြတယ်ဒီမှာဆရာဒီမှာအဲသူတို့ကကိလေသာရှိလို့သာကြိုက်တာကိလေသာမရှိရင်ဘလောက်ပဲသူလှပပါရဲလို့ဟုတ်တယ်နော်ယူမြစ်ပါရဲလို့ဖြစ်နေတယ်မကြိုက်ပါဘူးဗျာနော်ဒီမှာဒီမှာသူကအာယုကလူဆဲဆောက်ပါဘူးလို့သူပြောရပါပေါ့နော်ဟောတမဆဲတမတကယ်တော့ဆဲဆောက်ခံရမဲ့သူ့ဒီမှာရှိတဲ့ကိလေသာကဟုတ်နော်တမသူ့ကိုဆဲဆောက်တာပါလို့သူပြောဆဲဆောက်တယ်လို့ထင်ရတာပါလို့ပြောရပါပေါ့နော်ဟောတမခင်ဗျာတကယ်တော့အာယုကပဓာနာမဟုတ်ဘူးဗျာနော်
ဒီမှာဒီမှာတကယ်တော့သူဒီပါရှိရဲ့သူစိတ်တက်ကပဋ္ဌာနပဲဗျာတော့သူရဲ့ဝိဘက်ကပဋ္ဌာနပဲဗျာဒီမှာဝိဘက်ကပဋ္ဌာနဒီကဖြစ်တဲ့စိတ်တက်ကပဋ္ဌာနပေါ့ဗျာဒီမှာဒီမှာဟုတ်တယ်ဟုတ်တယ်အဲလို့ဆိုတဲ့အခါကျတော့အယုံလူတွေကနေပြီးတော့ထင်ကြီးထားနေကြတာနော်တမပါဗျာဟုတ်ပြီဗျာအယုံကအဲ့လိုမျိုးလုံးမဟုတ်တာဆိုတဲ့ခါကျတော့အဲ့လိုမလုပ်ရဘူးပေါ့နော်တမပါဗျာတမတမတမဟုတ်ကဲ့အဲ့တော့အဲ့တော့ပေါ့ဗျာဒီအားလေးတပည့်တော်ပြည်သားတို့တို့တို့ရှေ့တော့ရှေ့တော့ပါလေဗျာဒီအတိုင်းတာဆိုလို့ရှိရင်ပေါ့ဗျာဟုတ်ကဲ့အဲ့တော့ဒီနာရီကိုပေါ့အဲ့လေမအိတ်ခွဲတာကဒီဆိုတော့အတက်တွေမှာဆိုလို့ဟိုကျွန်တော်တို့ကဟိုတို့ကပေါ့ဗျာဒီဝိဘက်ကူပေါ့ဝိဘက်ဆိုတာကတို့သုံးနေတာဝိဘက်ကူမကောင်းရောကောင်းရောသုံးတာဦးမြန်မာလူသုံးမယ်ဆိုလို့ရှိရင်ဝိဘက်ဟာကောင်းတဲ့အတက်တွေပဲတခုတည်းသုံးရင်ရတယ်မလားဗျာရတယ်ရတယ်အဲ့ဒီအတက်ကိုကိုယ်ကသုံးတဲ့အခါကျတော့ဟိုကကိလေသာရဲ့အတက်ပေါ့ဗျာနော်ဟုတ်ကဲ့ဒီမှာပြရကိဋ္တာရဲ့အတက်ရေပညာရဲ့အတက်ရေပညာရဲ့အတက်ကတော့မအိတ်ဘူးပေါ့ဗျာဟုတ်တယ်ဟုတ်တယ်ပညာရဲ့အတက်ကတော့မအိတ်ဘူးဖြစ်ပြီးတော့ကိဋ္တာရဲ့အတက်ကတော့အိတ်နေတယ်လို့ဒါတူခွဲတော့မှာပဲမဟုတ်လားဗျာစိတ်နဲ့မအိတ်ဘူးပေါ့ဗျာကံရဲ့ကံကိုလှုပ်လိုက်လို့ကံလှုပ်တဲ့ဟာကတော့အိတ်နေတယ်ဟုတ်လားဒီမှာဗျာကံလှုပ်တဲ့အာယုကမရှိဘူးတော့တကယ်မရှိဘူးတော့ဒီကဲမရှိဘူးဒီမှာပဲဒီမှာဒီမှာဒီကဲမရှိဘဲနဲ့တွားတော့အဲ့ဒါအိတ်နေရလေဟိုဒီမှာဒီမှာဟုတ်ပြီဗျာတပည့်တော်ဒါစလုံးနဲ့အမေပြည်ရရှင်ပြဆိုလို့ရှင်းနိုင်ပြီပေါ့ဘယ်လိုရှင်းနိုင်လဲဆိုတော့တပည့်တော်ဝိဘက်ကူအတက်လူသဘောမှထားမယ်ပေါ့ဗျာမြန်မာလူပဲပြောလိုက်တော့ပဲပေါ့ဗျာအတက်လူပြောပြီးတဲ့အခါကျတော့ကိလေသာရဲ့အတက်တရားတကယ်ရှိတာတွေမဟုတ်ဘူးပေါ့ဗျာဒီဒီရှိတဲ့ဘုတ်တဲ့အခါကျတော့သူ့ဘူးပေါ့ဒီထဲမှာအိတ်နေတယ်ပေါ့သူ့ကိုရှိတာမသိရှိမှန်းတော့မသိဘူးလို့သုံးရမှာပေါ့ခင်ဗျာဟုတ်တယ်ဒီဝိဘက်အပညာကတက်တဲ့အတက်တွေရောက်တဲ့အခါကျတော့သူကဟိုပေါ့မအိတ်ဘူးပေါ့ခင်ဗျာသူကဟုတ်ဟိုတကယ်ရှိတဲ့အရာတွေဖြစ်တယ်ပေါ့ခင်ဗျာဟုတ်ကဲ့တကယ်ရှိတဲ့ຢာတိဖြစ်တဲ့အတွက်မအိတ်ဘူးမိတ်တဲ့ဆိုသူ့သူရှိနေတာကိုရှိနေလို့သိရဲ့လို့ဒီလိုပြောရမှလားမဟုတ်လားခင်ဗျာဟုတ်ပါတယ်ဗျာဆိုကြောလို့ကာမောင်းတယ်တမအဲကာမောင်းတတ်တယ်ဆိုရင်တော့အဲ့ကာမောင်းတတ်တဲ့ဟာကြီးကသူ့စီမှာမအိတ်ဘူးတော့တမခင်ဗျာတမအဲမအိတ်ဘူးဆိုရင်တော့ဩဒီကဒီလိုပေါင်းဒီလိုရတာပဲလို့ဟောသူ့အတိနဲ့ပဲသူကဒီလိုတော့လောက်တော့တာပေါ့နော်ဟုတ်လို့တော့တင်ပါရဲ့ဒီလုံးတဲ့ဟာကမောင်းတဲ့လုပ်ငန်းကိုကိုရကအဲခွေးချမ်းစိတ်ဖြာပြီးတော့တိရဲ့ဒါအတိနဲ့မောင်းတာမဟုတ်လားဟုတ်ပါခင်ဗျာဟုတ်ပါခွေးချမ်းစိတ်ဖြာပြီးတိတဲ့အတိနဲ့မောင်းတာဆိုတော့နောက်တစ်ခါကမောင်းရတွေ့တော့လဲအဲ့လိုခွေးချမ်းစိတ်ဖြာဆရာအတိတွေတဲ့ပဲသူပြပြီးတော့တိပါပဲမဟုတ်လားဟုတ်တယ်မခင်ဗျာတင်ပါတင်ပါအော်အဲ့လိုဆိုတော့လည်းသူကတော့မအိတ်ဘူးလို့ပြောပါပါတော့ခွေးချမ်းစိတ်ဖြာဒီမှာဒီမှာဒီမှာမေဘူးဆိုတဲ့အခါကျတော့တကယ်ပြောမစို့သူ့ရဲ့အတူကနိုးနေတယ်နိုးဒီတက်ကနိုးနေတယ်ပေါ့ဗျာနိုးနေတယ်ဆိုတဲ့အခါကျတော့သူကအပိစိတ်ရှိတ်နဲ့ပြောမစို့ရင်သူကအပိစိတ်ဆိုတော့ဒါပြောရမှာပဲမလားပေါ့ဗျာဟုတ်တယ်ဟုတ်တယ်အပိစိတ်ဟိုအရောက်တဲ့အခါကျတော့ဒီကိရိယာဖြစ်တဲ့ဟာကျတော့တကယ်ရှိတဲ့အရာလည်းမဟုတ်ဘူးအမှုဘူးတဲ့အခါကျတော့သူကအိတ်နေတယ်အဲ့ဒီတဲ့ခါကျတော့သူ့မတိသေးလို့ဟိုပြောမှမလားပေါ့ဗျာဟုတ်တယ်ဟုတ်တယ်အိုးဒီမှာဒီမှာအဲ့တော့လောက်ဆိုရင်ဒီအိတ်ဓာရဲ့မအိတ်တဲ့မအိတ်တဲ့ဝိဘက်အိတ်တဲ့ဝိဘက်ပေါ့ဗျာဒီဗမာလူပဲပြောမှဆိုရင်အိတ်တဲ့စိတ်နေတဲ့အတက်တည်းရဲ့မအိတ်တဲ့အတက်တည်းရဲ့ဒါတော့ရှင်းတော့ပါကြီးဗျာဒီလောက်ဆိုရင်အဲဟုတ်ပြီလွတ်ဆွတ်တော်ပြီနော်ဒီမှာဗျာဒီမှာဗျာဒီမှာဘုံဘုံဘုံကြရလားဗျ။အူးဟိုကတောင်စုံဦးမောင်ကဒီနေ့ပုံဆက်ခဲ့တာဗျ။သူကလည်းဥပုံကြီးဥပုံကြီးမို့ဒီရလို့ဆက်တာနဲ့တူပါတယ်။ဥပုံကြီးကိုတဲ့ဆရာတော်ကဘယ်လိုသဘောထားရလဲတဲ့ဥပုံကြီးကိုဘာလို့သိရတယ်လဲတဲ့အဲ့လိုမျိုးရဗျ။အော်ကိုကဖြူချင်လားမဖြူချင်လားလို့
ดำมันตีได้ด้วยพุชชอได้เนาะตําตําครับเนี่ยแล้วมันตีลงบ่โลบ่ายังแก่เลยสรุปสิเอ้อู้เนี่ยจ่ายเนาะเพียงแต่ไอ้มันตีได้หาโหเปี่ยวไปได้หลุในช่วยไปได้ล่ะไอ้เปี่ยวไปหลุตีได้ขนาดนั้นสรุปพุชชอไล่มาหมดล่ะตําครับเนี่ยเออดีมาเนี่ยล่ะพุชชอได้นี่หลุเปียวพอเนาะอ๋อตําครับเนี่ยตําครับเนี่ยโอเคครับครับเนาะตําครับน่ะพี่แล้วครับ